စေမျောမျိုးမိုးကုတ်တမိုက်တာနာကကမ္မထာနာစရိယာဆရာတော်ဥဒ္ဓမတာ7/4/96ခုနှစ်နန်းနေပိုင်းစေမျောမျိုးမိုးကုတ်တမိုက်တာတမိုင်အောင်တွင်ဟောကြားတော်မူသောခန္ဓာပရိစ္ဆေသမုပ္ပါဒ်သင်္นานတရားတော်တရားပဲမှတ်ချက်တရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီဘုရားထားတော်မူခဲ့တဲ့ဤဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွင်းထွင်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်။ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားရဲ့ဥပနိဒယဥထိတ်ထား၍ရေစေစခန်းဝင်လာတဲ့ပုဂ္ဂိုလ်ဒီခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ကျေးဇူးပြုပါလိမ့်မယ်။ဘုန်းကြီးတို့တရားဓမ္မတွေအခေါ်ရှိနဲ့တကယ်ရှိကွဲဖို့အရေးကြီးတယ်။အခေါ်ရှိဆိုတာပါဠိလိုပြောတော့သမုဒိသစ္စာ။တကယ်ရှိဆိုတာကပရမတ္ထသစ္စာ။ဒါနိဗ္ဗာန်ရောက်ကြောင်းကိုကျူးစားတော့မယ်ဆိုတော့ပရမတ္ထသစ္စာပေါ်မှာဤတကယ်ရှိဆိုတဲ့တရားကိုသိဖို့ရည်ကြီးတယ်။ဒါလူသစ်တွေလည်းပါတဲ့အတွက်လူဟောင်းတွေကတော့သိပြီးသားပါ။သို့တော့လူသစ်တွေကိုပြန်ထမ်းပြီးကျေးဇူးပြုတာကအခေါ်ရှိဆိုတဲ့သမုဒိသစ္စာနဲ့ကလူနတ်ပြမပုဂ္ဂိုလ်တ attva မရှိဘူးလား။အေးဒါအခေါ်ရှိတကယ်ရှိတာမဟုတ်ဘူးနော်။မူလမဖြစ်ရုံမှန်တဲ့သမုဒိသစ္စာအနေနဲ့ကလူနာမြမပုဂ္ဂိုလ်သတ္တဝါဆိုတာရှိပါလေတကယ်ရှိဆိုတဲ့နိဗ္ဗာန်ရောက်ကြောင်းတကယ်ရှိဆိုတာပရမတ္ထသစ္စာနေကတော့ယုံနာခန္ဓာအာယရဏဓာတ်ပဲရှိတယ်နော်ဒီဒီနှစ်ခုကိုကွဲကွဲပြားပြားသိဖို့ရနံပါတ်1နာမရူပပရိစ္ဆေဒညာလို့ခင်ဗျားကဒီတကယ်ရှိဖြစ်တဲ့ယုံနာခန္ဓာအာယရဏဆိုတဲ့ဓမ္မသဘောကိုသိဖို့ရနံပါတ်1အရေးကြီးပါတယ်အခေါ်ရှိဆိုတာကမူသားမဖြစ်ရုံမှန်တဲ့အခေါ်ရှိလူနာမြမပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမဆိုတာအခေါ်ရှိတကယ်ရှိတာကတော့အေးယုံနာရှိတယ်ခန္ဓာ၅ပါးရှိတယ်အာယရဏရှိတယ်ဓာတ်ရှိတယ်လို့ဒါတကယ်ရှိသိမှသာလဲပရမတ္တသစ္စာနဲ့မှရှိတဲ့နိဗ္ဗာန်ကိုဉာဏ်နဲ့တွေ့နိုင်မယ်ဒါကြောင့်အခေါ်ရှိတာတော့မူသားမဖြစ်ဘူးမန္နာတကယ်ရှိဆိုတဲ့ပရမတ္ထသစ္စာကတော့နိဗ္ဗာန်ရောက်တည်တဲ့အောင်မန္တေလို့အမှန်တကူသလုံးကိုသူ့ညာနဲ့သူချိုးကြအောင်သုံးဖို့အရေးကြီးတယ်သူ့ညာနဲ့သူဆိုတာကတရားနှလုံးမသွင်းတဲ့အခါမှာအခေါ်ရှိတိုင်းအေးလူရဲ့နတ်ကဲမြမာရဲ့ပုဂ္ဂိုလ်ရဲ့သတ္တဝါရဲ့ယောက်ျားရဲ့မိန်းမရဲ့ဟန်းရဲ့ဒီလိုရှိတာပေါ့ပရမတ္ထသစ္စာနဲ့ကျတော့တကယ်ရှိနိဗ္ဗာန်ရောက်မြင်တဲ့တကယ်ရှိပရမတ္ထသစ္စာနဲ့ကြတော့ယုံနာပဲရှိတယ်ခန္ဓာပဲရှိတယ်အာယရဏပဲရှိတယ်ဓာတ်ပဲရှိတယ်လို့သိမှသာလင်ပုဂ္ဂိုလ်သတ္တဝါစိတ်သုံးနဲ့အေးကွနော်ပြောတာအဋ္ဌညာကိမ့်မှုရာအတွက်နာမရူပပရိစ္ဆေဒညာပထမနံပါတ်1ဒါအရေးကြီးပြီးတော့ပြောရလိမ့်မယ်တဲ့ဂိုင်းပြောလာတကယ်ပရမတ္ထသစ္စာနဲ့မှယောက်ျားမိန်းမရှိတာလားယုံနာရှိတာလားတကယ်ရှိကြတော့ယုံနာမရှိယုတ်ဆိုတာကင်လို့တွေလို့ချိန်လို့ရသမျှတရားတခြားလားယုတ်တရားလားအေးကင်လို့တွေလို့ချိန်လို့မရပဲတိတတ်တဲ့သဘောကတခြားလားနန္ဓမလားဒါဖြင့်ဘုန်းကြီးတို့မှာဘုန်းကြီးတို့တရားဓမ္မတွေမှာတကယ်ရှိကတော့အတန်းတူတယ်ယုံနာမရှိတယ်ယုတ်ကတော့ကင်လို့တွေလို့ချိန်လို့ရသမျှတရားယုတ်တရားပဲကင်လို့တွေလို့ချိန်လို့မရပဲတိတတ်တဲ့သဘောကတခြားလားနန္တရားလားဒါဖြင့်ရုပ်ပေါ်မှာပန်းချခြင်းယူပပရိစ္ဆေဒညာနာမ်ပေါ်မှာပန်းချခြင်းနာမပရိစ္ဆေဒညာဒါတရားအထုတ်တဲ့ပုဂ္ဂိုလ်များမှာဒီယုံနံကိုပိုင်ပိုင်နိုင်နိုင်သိဖို့အရေးကြီးတယ်တဲ့